အားလုံးပဲမင်္ဂလာပါကျွန်တော် web development channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အဲ့တော့ကျွန်တော်ဒီဘက်မှာကျွန်တော်ဘာပြောင်းပြောရမလဲဆိုလို့ရှိရင်ကျွန်တော် test နဲ့ test ပေါ့နော် test နဲ့ box ပေါ့နော် sorry test ပြန် test တော့ဖြစ်တယ် test နဲ့ box ရဲ့ကျွန်တော် shadow ပေါ့နော်နောက်ကဒီအရေးပေါ့နော်အရေးကျွန်တော် test shadow box shadow ဘယ်လိုထည့်မလဲဆိုတော့ကျွန်တော်ပြပြသွားဖြစ်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုကိုကျွန်တော်စလိုက်မယ်ဟောဒါ test okay ကျွန်တော်က HTML စောင့်မယ် test box shadow.html ဆိုပြီးကျွန်တော်စောက်လိုက်မယ် okay အဲ့မှာကျွန်တော်က html ရေးမယ် file ပြီးရင် test box shadow ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ test box shadow.css ဆိုပြီးကျွန်တော်ရေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဘာရေးမလဲဆို h1 ပေါ့နော် h1 ကျွန်တော်ကတစ်ခုရေးမယ်ကျွန်တော်ဒီမှာ test shadow လို့ရေးမယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော် rectangle တစ်ခုစောင့်မယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်ကဒီမှာ rect GLE rectangle ကျွန်တော်ကထုံးစံတိုင်းပဲ width 100 pixel height 100 pixel background color ကျွန်တော် red ထားလိုက်မယ် okay အဲ့တော့ကျွန်တော်ကဒီမှာ run ကြည့်လိုက်လို့ရှိရင်ဒီမှာကျွန်တော်ကဘာလုပ်အောင်လဲဆို link ချိန်ရအောင်မယ် link CSS တဲက test box shadow ဒီမှာဒီကျွန်တော်က test box shadow ဟုတ်ပြီနော်ဒါ test shadow box shadow ကျွန်တော်ဒီမှာ shadow လာထည့်ပါအဲ့တော့ပထမဆုံးကျွန်တော်က test shadow ကိုရင်ထည့်မယ် test shadow ဒီကျွန်တော် h1 တက်ဟုတ်ပြီနော်အဲ့တော့ h1 တက်မှာကျွန်တော်က test ဒီမှာ test shadow ထည့်လိုက်မှာဟုတ်ပြီနော် test shadow မှာကျွန်တော် value ၄ခုရှိတယ်ပထမတစ်ခုတွေ x ဝင်ရိုဒုတိယတစ်ခုဒီ y ဝင်ရိုဒုတိယတစ်ခုဒီဘလာဒုတိယတစ်ခုsorry တတိယတစ်ခုဒီဘလာနောက်ဆုံးတစ်ခုဒီကာလာဟုတ်ပြီနော် x ဝင်ရို y ဝင်ရိုဆိုတာကဒီကောင်ဒီကျွန်တော်ဒီကောင်ဒီကျွန်တော် test ကနေပဲကျွန်တော် x ဝင်ရိုဘယ်လောက်ထွက်သွားမလဲဟုတ်ပြီနော်ဘယ်လောက်ထွက်သွားမလဲ y ဝင်ရိုဘယ်လောက်ထွက်သွားမလဲပြီးလို့ရှိရင်ကျွန်တော်ကဘလာပေါ့နော်သူဒီအရေးကဘယ်လောက်ဝါမှာလဲထင်းမှာလဲဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်အဲ့အရေးကဘာကြောင်လဲဟုတ်ပြီနော်ဒါတွေကျွန်တော်ကလာမယ်အဲ့မှာကျွန်တော်တို့ကဥပမာပဲကျွန်တော် x ဝင်ရိုမှာ10 pixel ဆိုလို့ရှိရင်ကျွန်တော်ရှိနေတဲ့မူလဒီ test ကနေမတီဆိုလို့ရှိရင်ဒီ t ကနေပြီးဒီဘက်ကိုနည်းနည်းလေးယူပါမယ်ဟုတ်ပြီနော်10 pixel လောက်ယူပါမယ် y ဝင်ရိုဆိုရင်10 pixel အောက်ဆင်းလာဟုတ်ပြီနော်အဲ့တော့ y ဝင်ရို10 pixel ဘလားဒီ10 pixel ကာလာဒီကျွန်တော်လောလောဆယ်အမဲပဲထားရမယ်နောက်တစ်ချက်ကျွန်တော်ကြည့်ဟုတ်ပြီနော်ဒါဒီကျွန်တော် test shadow ဟုတ်ပြီနော် test shadow ကျွန်တော်ဒီလိုမျိုးကာလာလေးချဲတာဟုတ်ပြီနော်အဲ့မှာကျွန်တော်ဒါညှိလို့ရတယ်ဟိုမှာ5ဒီလောက်ပဲသွားမှာတို့ဟုတ်ပြီနော်ဟုတ်ပြီနော်ဒီလိုမျိုးတွေကျွန်တော်ကဝါလို့ရတယ်0ဆိုလို့ရှိရင်ကျွန်တော်က0လေးပဲထားလိုက်ရုံပဲဒါဆိုရင်ကျွန်တော်ဒီလိုမျိုး shadow ပတ်လေပေါ့နော်ပတ်လေ shadow x ဝင်ရို1ဝင်ရို0ထားလိုက်ချိန်မှာကျွန်တော်ဘလားကို10 pixel လောက်ပေးတာဒါကျွန်တော်ပတ်လေ shadow ဝင်သွားမှာဟုတ်ပြီနော်ဒီမှာကျွန်တော်ကာလာမှာအနီအောင်ဆိုလို့ရှိရင်အနီအောင် shadow လေးတွေ့ဟုတ်ပြီနော်ဒါဒီကျွန်တော် test shadow အကြောင်းကိုကျွန်တော်ပြပြသွားတာပြီးလို့ရှိရင် box shadow အတူတူပဲဟုတ်ပြီနော် x ဝင်ရိုထားပါတော့ကျွန်တော်10 pixel y ဝင်ရို10 pixel ဘလားက10 pixel ပြီးလို့ရှိရင်ကျွန်တော်ကအနီအောင်ထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒါမျိုးအရောင်ထောက်အောင်ဟုတ်ပြီနော်အရေးဆိုလို့ရှိရင်ကျွန်တော်000ဒီမှာဟုတ်ပြီနော်ဒါဒီကျွန်တော်ကကြွတက်နေရပါတော့ဒီကြွတက်နေတဲ့ပုံစံမျိုးကျွန်တော်ဖြစ်သွားတယ်ဟုတ်ပြီဒါဒီကျွန်တော်ကဘလား sorry box shadow test shadow လို့ခေါ်တယ်အဲ့မှာကျွန်တော်ကhover effect နဲ့ကျွန်တော်သုံးကျင်လို့ရှိရင်ကျွန်တော်ဒီကောင်ကိုယူပြီးရင်ကျွန်တော်က rect rectangle ကိုကျွန်တော်က hover တင်လိုက်လို့ရှိရင်ကျွန်တော် edit code ထည့်လိုက်ဒီလိုဖြစ်သွားမယ်အဲ့မှာကျွန်တော်တို့က transition နဲ့ထည့်လိုက်ရင်ဒီလိုလေးကြွတက်လာဟုတ်ပြီနော်
အဲ့မှာကျွန်တော်ကိုရှိတက်တဲ့ကိုကျွန်တော်ကြွတက်ချင်တာဆိုလို့ရှိရင်ခုနက0 ပေးကြည့်ဟုတ်ပါတော့ဒါကျွန်တော်အပေါ်ကိုကြွတက်လာတဲ့ပုံစံမျိုးဖြစ်သွားတာဟုတ်ပြီနော်TextShadow လည်းဒီလိုပဲကျွန်တော်ဒါက BoxShadow ကိုကျွန်တော် hover နဲ့ဆန်းပြထားတာဟုတ်ပြီနော်TextShadow နဲ့ BoxShadow အကြောင်းကတော့ဒီလောက်ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်ပြန်တွေ့ကြမယ် Web Developer Channel ပါ